ဤသူရဲ့ဂျွန်နဲ့ချောင်းကအောက်ချုပ်ရေးဘက်မှာမရှိမဖြစ်လိုအပ်သောမူဝါဒနှစ်ခုနိုင်ငံရေးနဲ့ဘာသာရေးလွတ်လပ်ခွင့်ကိုပုံဆောင်ခြင်းပဲဖြစ်ပါတယ်အမေရိကန်နိုင်ငံရဲ့အုတ်ချုပ်ရဲ့အခြေခံမူနှစ်ခုကိုပြန်ပြီးကြည့်မယ်ဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပြင်ဆင်ချက်ရဲ့ပထမဦးဆုံးအုတ်စုတစုလူရဲ့အခွင့်အရေးကြေညာစာတမ်းမှာဖွဲ့စည်းပုံအခြေခံရဲ့ရည်ရွယ်ချက်ကိုဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ်သူရဲ့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်တဲ့မူကလူတဦးတယောက်ကိုအစီခံပွင့်ရန်အတွက်လူဦးတယောက်ရဲ့အခွင့်အရေးတွေကိုထိန်းသိမ်းပွင့်ရန်အတွက်ဤအခြေခံဥပဒေတရှိရချင်းပဲဖြစ်ပါတယ်။ပြည်내ထက်ကထွက်လာခဲ့သောသားရဲတွေကဂျူတွေရှိတယ်သောတော်သောတငယ်ရဲ့ဂျူကဒီပင်လယ်ထက်ကထွက်လာတဲ့ဂျူတွေနဲ့မတူတာကိုတွေ့ရမှာဖြစ်ပါတယ်။ဒါကဘာပုံဆောင်တယ်လဲဆိုတော့သရဖူမရှိတာကိုတတိထားရမှာဖြစ်ပါတယ်။ဘယင်စနစ်မရှိတဲ့အစိုးရတစ်ခုဖြစ်တယ်ဆိုတာကိုအချက်ပြသောအရာပဲဖြစ်ပါတယ်။အမေရိကန်ပြည်တော်စုနိုင်ငံနဲ့ပတ်သက်လို့ကြီးကျယ်မြင့်မာသောဒီမိုကရေစီရဲ့စံသပ်မှုတစ်ခုအနေနဲ့တွေ့ရမှာဖြစ်ပါတယ်။ဤသောတငယ်ကနုနယ်တယ်ဒီတိုင်းပဲအမေရိကန်ပြည်တော်စုနိုင်ငံကစံသစ်သောနိုင်ငံတစ်နိုင်ငံဖြစ်နေတယ်။ဒီအရာကပထမသားရဲနဲ့ဒုတိယသားရဲရဲ့ထူခြားချက်ပဲဖြစ်ပါတယ်။သိုးတငယ်ရဲ့ဂျူနဲ့တရုတ်ဖော်ထားတဲ့အချာပရော့ဖက်ပြုချက်တကိုစဉ်းစားချက်မှာမတွေ့ရပါဘူး။သိုးတငယ်လို့ပြောသောအခါမှာအမေရိကန်ပြည်တော်စုကနုနယ်သောနိုင်ငံတစ်နိုင်ငံ၊ရာစုနှင့်အနည်းငယ်သာရှိသောနိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်။ဤသူကအသားစားတဲ့သူတော်မဟုတ်ပါဘူးအခြားတရိတ်ဆန်တွေကိုအနိုင်ထက်ညင်းဆက်တတ်သောတရိတ်ဆန်လည်းမဟုတ်ပါဘူးဒီတိုင်းပဲအမေရိကန်နိုင်ငံကသူ့ရဲ့လွတ်လပ်ခွင့်ကိုအလွန်မပင်ရှာဖွေသောနိုင်ငံသူ့နိုင်ငံကလူတွေဘလို့သက်သာမလဲဆိုတာကိုအမြဲတမ်းစဉ်းစားပေးတဲ့ချန်ပီယံအနေနဲ့စံပြနိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်သူနိုင်ငံမှာရှိသောလူတွေရဲ့ကောင်းကျိုးအတွက်ပဲစဉ်းစားပေးတာတော့မကသေးဘူး။တခြားနိုင်ငံကလူတွေအတွက်ပါအမြဲတမ်းထက်စဉ်းစားပေးတဲ့နိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်။အရင်စိတ်ဝင်စားစရာကောင်းသောအရာကအမေရိကန်ပြည်ထောင်စုနိုင်ငံကသိုးနဲ့ပုံဆောင်ထားတယ်။ကျမ်းစာထဲမှာဤလောကရဲ့အပြည့်ကိုဆောင်သောသိုးတငယ်လို့တခင်ခရစ်တော်ပြားကိုသိုးတငယ်နဲ့နိုင်ရှင်ထားတာကိုတွေ့ရမှာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုနိုင်ငံကိုတည်ထောင်သောအခါမှာခရစ်ယာန်တွေရဲ့အခြေခံမူဝါဒပေါ်မှာဤနိုင်ငံကိုတည်ထောင်ခဲ့ကြပါတယ်။အမေရိကန်နိုင်ငံရဲ့လွတ်လပ်ရေးသချင်းတွေကိုတည်ဆုပ်ခဲ့သောလူတွေတော်တော်များများကခရစ်ယာန်တွေဖြစ်ပါတယ်။အမေရိကန်နိုင်ငံကိုတည်ထောင်ခဲ့စဉ်အစောပိုင်းကာလမှာတရားရုံးချုပ်တရားသူကြီးအလုံးကခရစ်ယာန်တွေပဲဖြစ်ပါတယ်။ဘာသာရေးအတိုက်အခံများတွေကိုမကြာခဏဖိနှိပ်ခြင်းများလုပ်နေတဲ့အတွက်ကြောင့်ဤနိုင်ငံမှာနေထိုင်ခဲ့တဲ့နိုင်ငံသားတွေကဘာသာရေးညှိမနှိမ့်ဆက်မှုတွေပပျောက်ဖို့ရန်အတွက်နိုင်ငံသားတွေစီကနေအခွန်ကိုကောက်ပြီးတော့ဘာသာရေးညှိမနှိမ့်ဆက်မှုပပျောက်ရေးအတွက်တိုင်းသူပြည်သားတွေကကိုယ့်ရဲ့အခွန်ဝင်ကနေထောက်ပံ့တော့နိုင်ငံကဤနိုင်ငံပဲဖြစ်ပါတယ်တဲ့ဖွံ့ဖြိုးစေနိုင်ငံတွေကိုလည်းဒီလိုမျိုးပဲလွတ်လပ်ခွင့်ရှိသောနိုင်ငံအနေနဲ့အမေရိကန်နိုင်ငံကစံပြနိုင်ငံတနိုင်ငံအနေနဲ့ကဘာကိုဦးဆောင်နေတာကိုတွေ့ရမှာဖြစ်ပါတယ်။ဤနိုင်ငံကိုတည်ဆောင်ဖြတ်သောခရစ်ယာန်ရဲ့ယုံကြည်ခြင်းမှတ်တိုင်တစ်ခုပဲဖြစ်ပါတယ်။စစ်မှန်သောဘုရားသခင်ကိုကိုးကွယ်ပွင့်ရန်အတွက်ဘယ်သူကမှကျမတို့ကိုအတင်းကျပ်စေခိုင်းမှုတွေလုပ်လို့မရပါဘူး။ကျမ်းစာထဲမှာဘုရားသခင်ကသူ့ကိုကိုးကွယ်ပွင့်ရန်အတွက်စစ်မှန်သောဘုရားစီကိုလာပွင့်ရန်အတွက်ရောက်တိုင်းကိုဖိတ်ခေါ်နေပါတယ်။ဂလိချန်ခရစ်သုံးငယ်20မှာကျမတို့နှလုံးသားတကားကိုဘုရားသခင်ကခောက်နေပါတယ်။သက်တာမှာဘုရားသခင်ကဝင်ရောက်ပွင့်ရန်အတွက်သူစွတ်အတင်းမလုပ်ပါဘူး။ကျမတို့ခွင့်ပြုချက်မရှိဘဲနဲ့သက်တာထဲမှာသူမဝင်လာပါဘူး။ယာကုပ်ခရစ်တဲ့ငယ်ကမှာဖယားသခင်ကကျမတို့ကိုပေးသောဆုလက်ဆောင်ကအဖို့ကမပေးရဘဲနဲ့အလကားရသောအရာပဲဖြစ်ပါတယ်။ဥပ္ပယချင်းခင်၁၈ငယ်ကမှာထို့ကြောင့်ငါစီရင်ထုံဖွဲ့ချက်တို့ကိုစောင်းရှောင်းရကြမည်။ထို့အကျင့်ကိုကျင့်တော်သူသည်ထို့အကျင့်အားဖြင့်အသက်ရှင်နိုင်မည်။ငါသည်ထာဝရဖျားဖြစ်၏။တော့ဖယားသခင်ကကျမတို့ရောက်တိုင်းသူ့ကိုကိုးကွယ်ပွင့်ရန်အတွက်လွတ်လပ်စွာရွေးချယ်ခွင့်ကိုပေးထားပါတယ်။အမေရိကန်ပြည်ထောင်စုနိုင်ငံကကဘာပေါ်မှာတောက်ပသောမီးတောင်လိုမျိုးပဲလွတ်လပ်ရေးအတွက် freedom အတွက် champion အဖြစ်လူသိများသောနိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်လွတ်လပ်စွာဝတ်ပြုကိုယ်ခွင့်ကိုရတာတောင်မကသေးဘူးလွတ်လပ်စွာပြောဆိုခြင်းလွတ်လပ်စွာပုံနှိပ်ဖောက်ဝေခြင်းလွတ်လပ်သောဈေးကွက်အတွက်လည်းနာမည်ကြီးသောနိုင်ငံတစ်နိုင်ငံပဲဖြစ်ပါတယ်
ဲ့ဒါကြောင့်မလို့တနေ့တနေ့အမေရိကန်နိုင်ငံသားဖြစ်လာဖို့ရန်အတွက်လူတွေကအရင်ကိုစူးစားကြပါတယ်လွတ်လပ်သောဘာသာရေးကူးကွယ်မှုလွတ်လပ်စွာပြောဆိုခြင်းလွတ်လပ်စွာပုံနှိပ်ထုတ်ဝေခြင်းဒီလွတ်လပ်မှုတွေကတနေ့တစ်ချိန်ကျရင်ပြောင်းလဲသွားမှာလားကျန်းစာချက်မှာသိုးနဲ့ခံနိုင်ထားသောအမေရိကန်ပြည်ထောင်စုနိုင်ငံကနောက်ဆုံးမှာနဂါးလိုမျိုးပဲစကားတွေပြောပြီးတော့မှနဂါးလိုမျိုးပဲလှုပ်ဆောင်လာမယ်လို့ကျန်းစာကကြွတင်ဖော်ပြထားပါတယ်တရိတ်ကြကင်းစနစ်အငယ်ကိုမှနဂါးကစတင်ဖြစ်တဲ့ဆိုတာကိုလစ်လာသိရှိခဲ့ရပါတယ်တရိတ်ကြံခင်းစနစ်မှာစာတန်ရဲ့လုပ်ငန်းတွေကိုအသေးစိတ်တွေ့ရမှာဖြစ်ပါတယ်။စာတန်ရဲ့လုပ်ရက်တွေကရက်ဆက်ကြံကြုံမှုတွေကိုသူအသုံးပြုတယ်။ညင်ပန်းနှိပ်စက်မှုတွေကိုသူအသုံးပြုတယ်။ဖျားသခင်ကိုမုံပြီးတော့မှဖျားသခင်ကိုချစ်တော်သူတွေကိုလည်းမုံတီးတာကိုတွေ့ရမှာဖြစ်ပါတယ်။ဖျားသခင်ရဲ့ရာဇပလင်ကိုလူယူခြင်းကသူရဲ့ရွယ်ချက်ဖြစ်ပါတယ်။ဤလောကမှာရှိတော်သူတွေသူ့ကိုဝတ်ပြုကိုယ်ွယ်ပို့ရန်အတွက်သူ့ကိုနာခံပို့ရန်အတွက်သူအလွန်မပင်အလိုရှိပါတယ်။နိုင်ငံတနိုင်ငံလူမျိုးတစ်မျိုးကဘယ်လိုစကားပြောပါသလဲ။နိုင်ငံတနိုင်ငံကသူ့ရဲ့မူဝါဒကနေပြီးတော့မှစကားပြောတာကိုတွေ့ရမှာဖြစ်ပါတယ်။ကျန်းစာချက်မှာအမေရိကန်ပြည်ထောင်စုနိုင်ငံကနဂါးကဲ့သို့စကားပြောမယ်။စာတန်ရဲ့လစ်လန်ဆွဲမှုတွေကိုပြချံဖို့ရန်အတွက်အမေရိကန်ပြည်ထောင်စုနိုင်ငံကဥပဒေတချို့တွေကိုအသုံးပြုလာမယ်ဆိုတဲ့အဓိပ္ပာယ်ပေါက်နေပါတယ်။ထိုင်လန်စရာဖြစ်ဖြစ်လိမ့်မယ်။ဒီလိုမျိုးဘာသာရေးလွတ်လပ်မှုနဲ့ပြည်ဝသောနိုင်ငံတစ်နိုင်ငံကသူရဲ့လွတ်လပ်မှုကိုထိခိုက်မဲ့အရာသူတကယ်လုပ်မှာလား။ကျန်းစာချက်မှာဤဒုတိယသားရဲ့နဲ့ပတ်သက်ပြီးတော့မှပွင့်လင်းစွာရေးသားထားတဲ့အရာကိုလေ့လာကြည့်အောင်။ဗျာဒိတ်ကျန်ကင်း73အငယ်စနစ်မှာထိုသားရဲ့သည်သူ့အရင်ဖြစ်သောပထမသားရဲ့အာနာဇက်ရှိသမျှကိုတုံးဆွဲ၏။ဒီဒုတိယသားရဲ့ကသူ့အရင်ပင်လယ်ထက်ကထွက်လာသောသားရဲ့အာနာဇက်ရှိသမျှကိုတုံးဆွဲမယ်လို့ဖော်ပြထားပါတယ်။တေလာခရီးခုနှစ်ငွေ27 25တရိတ်ကြံကင်းဆက်တော်ငွေခုနှစ်မှာလက်လာခဲ့သောပထမသားရဲ့က paper room ဖြစ်တာကိုသိခဲ့ရပါတယ်။22တနေ့ကျရင် American ပြည်ထောင်စုနိုင်ငံကညင်ပန်းနှိပ်စက်တဲ့အာဏာကျန်းစာနဲ့မကိုင်းညီတဲ့လူတွေရဲ့အသစ်တရားကိုစန့်ကျင်တဲ့ဝတ်ပြုကိုယ်ခွင့်မှုတွေအတင်းအဓမ္မလှုပ်လာပါလိမ့်မယ်။ရဲချန်ကင်းဆက်ပေါင်းငင်းစနစ်မှာသေစီသောတန်ချက်ပြောက်ခဲ့ပြီးသောပထမသားရဲကိုမြေကြီးမှစ၍မြေကြီးသားတို့သည်ကိုးကွယ်စေခြင်းကပြု၏